မြန်မာနိုင်ငံသူမြန်မာနိုင်ငံသားအားလုံးငြိမ်းချမ်းသာပါစေ။ကျန်းမာချမ်းသာကြပါစေ။ကျွန်တော် live ပြောတိုင်းမှာကျွန်တော် live ပြောတိုင်းမှာအစ္စလာမုအလัยကုမ်ဆိုပြီးကျွန်တော်အာရဗီစကားနဲ့ပထမဦးဆိုတာနှုတ်ဆက်လေးရှိပါတယ်။ဒါကိုလည်းကျွန်တော်နည်းနည်းတော့ရှင်းပြခြင်းတယ်။ဘာသာရေးအယူသီးခြင်းမဟုတ်ဘူး။ခမားတို့ကျွန်တော်တို့မြန်မာနိုင်ငံသားတွေကအာရဗီစကားပြောရင်ပဲဘာသာရေးအယူသီးတယ်လို့ခံစားကြတာ။အဲ့ဒီခံစားမှုကိုတမင်တိုက်ဖြစ်တဲ့အနေနဲ့ခမားတို့နားထဲမှာနားတွေယဉ်ပါးသွားအောင်ဒီရွယ်ချက်နဲ့ကိုကျွန်တော်ဆလံကိုပထမဆုံးပေးပြီးတော့စကားပြောခြင်းဖြစ်တယ်။ကျွန်တော်တို့ဒီမှာရောက်နေတဲ့လူတွေကရင်နေရှိတယ်၊ကချင်နေရှိတယ်၊နောက်ဆုံးဗုဒ္ဓဘာသာတွေရှိတယ်၊ဗုဒ္ဓဘာသာရဲ့ဖုံးရင်တွေရှိတယ်၊သူတို့ဆိုမာလီယာတွေဆူဒန်တွေပြောလို့ချင်းဆလာမလိုက်ကွန်သူတို့ကအရင်စပေးတယ်။ဘာကြောင့်လဲ?သူတို့တိသွားပြီ။ဒီအတိတ်ပဲတယောက်တယောက်ငင်းကြပါစေမင်္ဂလာပေါင်းနှုတ်ဆက်တာ။ဒါဘာသာစကားအရာနှုတ်ဆက်ခြင်းဖြစ်တယ်ဆိုတာသူတို့တိသွားတဲ့အတွက်သူတို့အဲ့ဒီပုံမှာဘာမှ feeling မရှိဘူး။တယောက်တယောက်ယဉ်ကျေးစွာနှုတ်ဆက်တယ်လို့ပဲခံစားတယ်။အဲ့လိုခံစားမှုတွေလူနဲ့လူတဦးနဲ့တဦးမှာချစ်ခင်ယဉ်သီးလောက်အောင်မင်္ဂလာပါခင်ဗျာစဝါဒီခပ်စသည်အဖြစ်သူ့ဘာသာစကားနဲ့သူနှုတ်ဆက်တဲ့ကလေးတွေကိုဒါနှုတ်ဆက်တယ်ပါလားလို့နားလည်မှုရှိအောင်ကျွန်တော်တမင်ကိုရွယ်ချက်နဲ့ကျွန်တော်ရဲ့ live ပြောတိုင်းမှာအစ္စလာမုအလัยကုမ်ဆိုပြီးထည့်ပြောပါတယ်။ကဲဒီနေ့ကျွန်တော်အဓိကပြောချင်တဲ့အကြောင်းရင်းကနိုင်ငံရေးတတ်သိရှိဖို့လိုတယ်။နိုင်ငံရေးတတ်သိရှိဖို့လိုတယ်ဆိုတဲ့ခေါင်းစဉ်ကိုကျွန်တော်ပြောချင်တာ။ဆိုတော့နိုင်ငံရေးမှာလူစိုးလူမိုက်တွေမှာတော့လမ်းမမှာထိုးကြကြိတ်ကြမယ်။နော်ဟိုဘူခေါ်တော့မယ်စိန်ခေါ်တော့မယ်ထိုးကြမယ်။အဲ့ထက်နိုင်ငံရေးသမားကနိုင်ငံရေးတတိရှိဖို့လိုအပ်တယ်။နိုင်ငံရေးတတိရှိမှပြပြသားသားလုံရဲမယ်။ဖန်ခံရဲမယ်အသက်ခံရဲမယ်ထောင်ချရင်ချကွာငါတို့ကလက်နဲ့မကင်ဘူးငါတို့မှနိုင်ငံရေးတတိအပြည့်ရှိတယ်ဆိုတဲ့ယက်တိချက်လိုအပ်တယ်။ခုမြန်မာနိုင်ငံမှာရှိတဲ့ခေါင်းဆောင်တွေပေါ့ကျွန်တော်အမြင်ကနိုင်ငံရေးတတိနည်းတယ်မရှိဘူး။ဒါကြောင့်လည်းပဲ1900 1688ခုADA အရေးတော်ဘုံကြီးကစပြီးနှစ်ပေါင်း30လောက်ဇက်မျောသွားတယ်။ဘာမှမလုပ်နိုင်ခဲ့ဘူး။ဘာမှကိုမလုပ်နိုင်ခဲ့တာထောင်ချခံနိုင်ခဲ့တာကတတိမဟုတ်ဘူး။မတက်တာလို့မတက်တာလို့ဖမ်းခံလို့ထောင်ချတာနိုင်ငံရေးတတိကဆုံးဖြတ်ချက်လိုအပ်တယ်။အော် 1990 မှာရွေးကောက်ပွဲလုပ်တယ်ရွေးကောက်ပွဲနိုင်တယ်။အဲ့ဒီရွေးကောက်ပွဲအတွက်စင်မြအစုအဖွဲ့မယ်ဆိုပြီးတော့ဂန္ဒီခမ်းမမှာလုပ်ခဲ့ကြတယ်အဲ့တော့နောက်ဆုံးဂန္ဒီခမရဲ့ကြီးညာစာချက်ကဂန္ဓုကြီးညာစာတမ်းဖြစ်လာတယ်။ဂန္ဒီကြီးညာစာတမ်းမဟုတ်ဘူးဂန္ဓုကြီးညာစာတမ်းဆိုတော့အခုကလည်းနိုင်ငံရေးတတိမရှိတာခမရတို့မှနိုင်ငံရေးတတိမရှိဘူးပြီးတော့အများကြီးနောက်ကျတယ်ခမရတို့ဘက်ကစစ်တပ်ကိုညာရင်ညာမှာပေါ့နော်စစ်တပ်ဘက်ကခမရတို့ဘယ်တော့မှညာဘူးညာဖို့မရှိဘူးအဲ့တော့နိုင်ငံရေးမှာအညိုတေးလဲထားစရာမလိုဘူးမလိုတမာလဲထားစရာမလိုဘူးမတရားသဖြင့်လည်းလှုပ်ရှားမလို့ဘူးဒါပေမဲ့နိုင်ငံရေးမှာနိုင်ငံရေးတတိဥပဒေနဲ့ရှင်တော့နိုင်ငံရေးတတိရှိဖို့လိုအပ်တယ်အခုလောလောဆယ်ကာလမှာလွတ်တော်အမတ်တွေဖွဲ့စည်းထားတဲ့ CSPH အဖွဲ့က legitimate ဖြစ်တယ် legitimacy ဖြစ်တယ်တရားဝင်ဖြစ်တယ်အဲ့တရားဝင်ဖြစ်လို့လည်းပဲဒီနေ့သူတို့ရဲ့ကိုယ်စားလှယ်ဒေါက်တာဆာဆာကိုလူခွေးရေးကောင်စီကိုပို့လို့ရတယ်ဟိုကလက်ခံတယ်အဲ့လိုတရားဝင်ဖြစ်နေတဲ့ကာလမှာခမားတို့မှာအရေးကြီးဆုံးတာဝန်တစ်ခုရှိတယ်။အဲ့ဒါခမားတို့ဒီပြည်သူကိုကြီးစံမထိအောင်ကာကွယ်ရမယ်။တတိမင်းနေလို့ဖြစ်စေမတိလို့ဖြစ်စေနော်ဖုံးထားတဲ့အရာတွေမပေါ်သေးလို့ဖြစ်စေခမားတို့မှာတာဝန်ဆိုတာမတိခဲ့လို့ဖြစ်စေဒီနေ့မတိုင်မီကကိစ္စတွေအားလုံးကခမားတို့ကအပြစ်မရှိတော့လဲပဲဒီနေ့ကျွန်တော်စဖော်ပြောတဲ့နေရာစပြီးတော့တကယ်လို့ပြည်သူတဦးတယောက်ကိုကြီးတောင်ထိခဲ့ရင်လေးကွာတစ်ချက်မှန်ခဲ့ရင်ခမားတို့မှလည်းတာဝန်မကင်းဘူးဖြစ်သွားမယ်အဲ့တော့ခမားတို့ legitimate ဖြစ်နေတဲ့အချိန်ခမားတို့ state ကဘာက legitimacy အဖွဲ့အစည်းလို့သတ်မှတ်ထားတဲ့အချိန်မှာခမားတို့ဒီကဘာတရားဝင်ဥပဒေစိုးမိုးစေသောစာချုပ်စာသားများမှလက်မှတ်ထိုးရအထူးသဖြင့်တက်တက်ပဲဖွင့်ပြောမယ်ခင်ဗျားတို့ Rome Statute မှာလက်မှတ်ထိုးရမယ် Rome Statute ကိုလက်မှတ်ထိုးလိုက်လို့ရှိရင်ဒီနေ့လက်မှတ်ထိုးတာ ਨੇ လက်မှတ်ထိုးပြီးတဲ့အချိန်ကစပြီးတော့စစ်တပ်ကဖြစ်စီရဲကဖြစ်စီထွက်သွားတဲ့ကြည်တော်တိုင်းမှာ
Ubre somo mu pitoade. Ubre somo mu agachio paware. Imadan yaine uncivilized chede. A yain sign Africa go, eri, sajoji ne tencho doarago, miai inje dobi. A miai inje bido dote pimpu dobi. Aro, kamado ma lobangwe chidaga. Bronze statue go, a miado lematua. Dago. Daga, yes, chuidalo mayabu. Rose that you will lemma to wallow, Nanale Loto lie down it. Dineva geniare, O chia, you got buega. Noemala, you got buega, you got buyalago, the mamma view wood. The pegala loma, eh? The pegala loma, dami me. Throw a dima pura, mapura, take, come out of these, stay. Let she tea, let you the make pity. Let you the make pity, a poesia. Don't ye, nanga ye, ma, she the land of jalo mea. Come out of Gandu, Saja, Gandu. Jinya Sarane, Chidalan no jagger, Nabong Toze, Tammy Doka Yodore, Piduluka Matibu, Piduludu, Sanaje, Mone, Setago Mone, Dajo Camaro, Boma, maybe de, Taukane, Camarone do Yeti de, da among the Yai Jump Chenida, Camaro, Chelunu, Mou, Dame Camaro, ma, Miba, Niaga, Tawi, Chidabi, Dawson Suchi, Nane, Lolola, Usong Gazing, Lamatogebu, Talai Dog, Camaro, Biodo Lomio, Malomalalu. Sit down and yin yalu. Yin yasi in the yalu. Oh, Camaro, yin yasi in the kalam hobu. Camaro, a lame and lemma tua, my roast the two. No? At all. That's what ye. Camaro, ni body, ni painting, a tony. Cap your ome. Ah, me not in that I see the myang, or a lamp with beyama. No, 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 no. Nah, dope. Saga kajang and domino. Sagalon toma, nah dope. Nah dope, roin yari, muslin ni a twit. Me no bama lo busy am lo. Me no ma pia nai ma wu lo. Pio ge da ji yo pia o ngado lo ta bibi. No, me ngado lo ke zin ka la ga. Ao san su ji ro, no be su ji ni a lo nga ngado tai ke da. Ari yi chay ma ngado lo ta bibi, ngado na pa jo miya yi chay ta bibi. Ara ro, me no na le wo lo ade. Aku nga bama pi tu pi da. Aku generation siya khalidi ye. လောက်ချမှုတန်ရောစင်နေအများကြီးရှိလို့ဒီကလေးတွေကိုနောက်ထပ်ကြီးမထီအောင်ဒီလူတို့ကိုနောက်ထပ်၄ခွမထီအောင်ခမရတို့မှာတာဝန်ရှိတယ်ဆိုတာကိုကျွန်တော်ဖော်ပြတာခမရတို့ဒီရုံးစတက်ကျူကိုလက်မှတ်ထိုးဖို့ပြက်ကွက်ခဲ့တော့ခမရတို့တမိုင်းတည့်ရခံဖြစ်မယ်ဖြစ်နေတော့ကြည်တောင်ချင်းကြားရောက်တော့ကြည်တောင်ချင်းမှာခမရတို့ဒီလေအလိုတူအလိုပါဖြစ်မယ်ဒါကိုခမရတို့ကိုသတိပေးတာပါအဲ့တော့အဖြစ်နိုင်မှာမ
ထဲလွင်မှုဆိုတာတယောက်ထဲကအစီအစဉ်ရောက်လုပ်ခဲ့တယ်။ဘာမှတော့တာမရှိဘူး။ခင်ဗျားတို့မှာကိုလက်ချက်တမိတ်ပေါ်ရှိတယ်။ခင်ဗျားတို့လုံနိုင်တယ်။ခင်ဗျားတို့အပြင်မှာချိတော့လုံနိုင်တော့လုတ်တတ်တော့သူများကိုခင်ဗျားတို့ခိုင်းစေရမယ်။မင်းတိတ်ပေးရမယ်။အခုခင်ဗျားတို့ယူရင်မှာစကားပြောဖို့ပုဂ္ဂိုလ်ခန့်အပ်တယ်။ဒါကောင်းတယ်ခင်ဗျားတို့ရဲ့ move ကိုကျွန်တော်တို့ထောက်ခံတယ်။ဒါပေမဲ
လူယူရင်လူခွေးကောင်စီမှာစကားပြောခွင့်လည်းရပြီးတော့လူလူတော်မလိမ်နဲ့ယူရင်လူခွေးကောင်စီမှာကျွန်တော်လဲစကားပြောခွင့်ရခဲ့တယ်ကျွန်တော်တို့တဲ့ကဒေါက်တာဝါကာဆိုအချိန်ပေါင်းများစွာယူရင်လူခွေးကောင်စီမှာစကားပြောခွင့်ရတယ်အချိန်ပေါင်းများစွာအခုလည်းပြောကြည့်ရင်ကျွန်တော်တို့အခုကိုဗစ်ကာလကြောင့်အဲ့တော့ယူရင်လူခွေးကောင်စီမှာစကားပြောခွင့်ရတိုင်းနိုင်ငံရေးပြီးဆုံးသွားပြီလို့မထင်ပါနဲ့ ယူရင်လူခွေးကောင်စီမှာစကားပြောခွင့်ရတာဒီတိုးတက်မှုတရားဖြစ်တယ်လက်ခံပါတယ်ဒါပေမဲ့ဒါနိုင်ငံရေးမှာခင်ဗျားတို့မဟာအောင်မြင်မှုကြီးလို့မထင်နဲ့နှီးတန်းအောင်ရှိနှီးတန်းအောင်မရှိသေးဘူးနှီးတန်းအောင်မရှိသေးဘူးဒါကိုနားလည်ဖို့လိုအပ်တယ်နောက်တစ်ခုကခင်ဗျားတို့တွေမှာအပြင်မှာရှိသောပညာရှင်တွေကိုမင်းဒိတ်ပေးပြီးတော့လုပ်ပိုင်ခွင့်ပေးပြီးတော့လုပ်ပါလို့ ခွင့်ပြုဖို့လိုအပ်တယ်ပါမဲ့ပေးဖို့လိုအပ်တယ်ကျွမ်းကျင်ဟာကျွမ်းကျင်ဟာအလိုက်ဥပဒေကြီးဟာကျွမ်းကျင်တယ်ဟိုဆွေတွေမှာရှိတယ်ချင်းတွေဥအောင်ထူးလို့ခင်ဗျားတို့တာဝန်ပေးရမယ်ဥပဒေကြီးဟာကျွမ်းကျင်သူကိုတာဝန်မပေးရင်ဥပဒေအရမြန်မာနိုင်ငံကိုဘယ်လိုစီးနေမလဲခင်ဗျားတို့အော်နေတယ်လာခဲ့ပါအမေရိကန် US UN လာပါ ဝင်ပါတော့လူလူကြီးအော်နေတယ်ခင်ဗျားတို့အော်နေုံနဲ့မပြီးဘူးခင်ဗျားတို့တကားဖွင့်ပေးရမယ်
အခုခမားတို့ကတကားပိတ်ထားတယ် roast statue နဲ့တကားပိတ်ထားတယ်ဂျီနီဗာမှာရှိတဲ့တချို့ဒီ agreement တွေကိုလည်းတကားပိတ်ထားတယ်ပိတ်ထားပြီးတော့ခမားတို့လာပါကူပါအော်နေတယ်ခမားတို့ဖွင့်ပေးရမယ်လက်တကြီးပဲအားကိုးလို့မရဘူးခမားတို့ညှက်ရမယ်ခမားတို့ roast statue ကိုလက်မှတ်ထိုးပေးလိုက်ရင်တရားဥပဒေစိုးမှုမှုကြီးကဗမာပြည်ကိုလွှမ်းမိုးသွားမယ်ဖက်ဒရယ်ကိုတောင်းတနေတော့လူနည်းစုတွေကလည်းခမားတို့အပေါ်မှာယုံကြည်သွားမယ်ဒီ roast statue ကြီးကိုလက်မှတ်ထိုးပေးလိုက်ရင်တိုင်းရင်းဒေသတွေမှာဖြစ်စေလက်ရှိခမားတို့ရန်ကုန်တို့မန္တလေးတို့မှာဖြစ်စေကျူးလွန်နေသော war crime တို့ atrocity တို့ကဥပဒေအောက်ကိုရောက်သွားတဲ့အတွက်သူတို့တွေရဲ့ယုံကြည်မှုလူထုရဲ့ယုံကြည်မှုလည်းခမားတို့အပေါ်မှာရောက်သွားပြီနောက်တစ်ခုကခမားတို့တရားစင်ရှိနေပေါ့ခမားတို့ခေါင်းဆောင်ကြီးရဲ့ဖေဖေထူထောင်ခဲ့တဲ့တပ်မတော်ဖေဖေထူထောင်ခဲ့တဲ့တပ်မတော်ဆိုရင်ခေါင်းစဉ်အောင်မှာကျူးလွန်နေသည်တည်းသူ့ရဲ့တာဝန်ဖြစ်တယ်။ဘာကြောင့်လဲဆိုတော့သူ့ဖေကဒီလိုလူတက်ဖို့တပ်မတော်ကြီးကိုထူထောင်သွားသလားဆိုတော့မိကိုနဲ့အများကြီးရှိတယ်။ကောင်းပြီအဲ့ဒီတပ်မတော်ကိုလည်းပဲစီကံနီလန်ကြတော့တပ်မတော်အဖြစ်အချိန်တစ်ခုမှာပုံဝင်သွားမယ်။ဒီ roast တကျကိုလက်မှတ်ထိုးပေးလိုက်။ခမားတို့အတွေ့အနာဂတ်တိုင်းပြည်ရောလက်ရှိရှင်နေရောမှာအများကြီး improve ဖြစ်သွားမယ်။roast statue ကိုခမားတို့လက်မှတ်ထိုးပြီဆိုတာနဲ့လက်ရှိအာဏာသိမ်းထားသောစက်ကောင်စီကခမားတို့ဘာမှမလုပ်ရဲဘူးဘာမှမလုပ်ရဲဘူးခမားတို့ကိုနိုင်ငံရေးတတိရှိဖို့လိုတယ်ဆိုတာအဲ့ဒါကိုပြောတာခမားတို့ဗျာခမားတို့ရခိုင်နေချီမှာအများကြီးတင်လိုက်အောင်နော်ရခိုင်နေချီမှာအများကြီးတင်လိုက်အောင်ခမားတို့ပြောတယ်ခမားတို့နှီးမျိုးစုံပုတ်ခတ်နေတယ်အေးအေးဘုရုထုံးမြတ်နိုင်တို့ခမရတို့ရဲ့နိုင်ငံရေးခေါင်းအများကြီးတားတယ်နှစ်ယောက်ဖမ်းပို့လိုက်တာပွဲသိမ်းသွားတယ်တကယ်သူတို့ရဲ့တိုက်နိုင်တဲ့ hard power နော်သူတို့ရဲ့ hard power လည်းရှိတယ်သူတို့မှာတကယ်ကိုတိုက်နိုင်ခိုက်နိုင်သောမျိုးချစ်စိတ်ရှိသောမဟုတ်မခံသောလူငယ်အများကြီးကိုလည်းတတ်မှတ်ဖွဲ့ထားသလိုမျိုးအညာကိုင်မှုအတွက်လူနှစ်ယောက်ပို့လိုက်တာပွဲသိမ်းသွားတယ်ဒူးထောက်သွားတယ်ဒီနေ့ခမရတို့ roast statue မှာလက်မှတ်ထိုးလိုက်ချစ်ချင်းဒူးထောက်မှာချစ်ချင်းဒူးထောက်မှာအဲ့ဒါကြီးကိုကျွန်တော်ဒါဖော်ပြောတာနော်အဲ့လောက်ဖော်ပြောရတဲ့နဲ့ခင်ဗျားတို့မလုပ်ဘူးဆိုရင်မလုပ်တတ်ဘူးဆိုရင်ခင်ဗျားတို့မလုပ်တတ်ရင်လုပ်တတ်တဲ့လူတွေရှိတယ်ခင်ဗျားတို့မင်းဒိတ်ပေးပါလုပ်တတ်တဲ့လူတွေရှိတယ်ခင်ဗျားတို့မင်းဒိတ်ပေးဖို့လိုတယ်ခင်ဗျားတို့ကိုယ်စားလှယ်တရားဝင်ပါပါခန့်အပ်ဖို့လိုအပ်တယ်ရှင်းနေဦးအောင်သူတို့ရှိတယ်တခြားဥပဒေပညာရှင်တွေရှိတယ်ခင်ဗျားတို့ခန့်အပ်ပါကျွန်တော်တို့လည်းဝိုင်းဝန်းကူညီပေးမယ်ကျွန်တော်ခါမှာပြောတာမဟုတ်ဘူးเนาะကျွန်တော်ခင်ဗျားတို့ယာထုဘာမှမလိုချင်ဘူးနောက်တစ်ခုကကုလသမဂ္ဂဆိုတာကညီလာခံမှာမဲခွဲတိုင်းမှာအ ਨੇ ဆုံး122မဲရဖို့လိုအပ်တယ်ညီလာခံတစ်ခုမှာမဲခွဲတိုင်းပေါ့เนาะရွေလိုရွေကြီးကောင်စီမှာထားလိုက်တော့122မဲရဖို့အတွက်မဲအများစုပိုင်ထားတော့ OIC တို့မွတ်စလင်နိုင်ငံတွေကိုလည်းခင်ဗျားတို့ချီးကပ်ဖို့လိုအပ်ကျမတို့အယူသီးနေလို့မရဘူးကဘာကြီးမှဘသူမှအယူသီးမနေဘူးခမားတို့ကကြောက်ကူထဲမှာနေပြီးတော့အယူသီးနေတာအဲ့တော့အဲ့ဒီနိုင်ငံတွေကိုချီးကပ်ပြီးသားထိုးပေါက်ပြီးသားနိုင်ငံအရေးထိုးပေါက်ပြီးသားပုံကိုယ်တွေဖြစ်တဲ့မွတ်စလင်တွေကနိုင်ငံရေးသမားတွေကိုလည်းခမားတို့တာဝန်ပေးဖို့လိုအပ်တယ်ဦးချွေးမောင်တို့ရှိတယ်အမကြီးဦးချွေးမောင်တို့ရှိတယ်ဒေါက်တာဝါကောင်တို့ရှိတယ်ဟိုကနေဒါမှာကိုအောင်ဒင်တို့ရှိတယ်နော်ခမားတို့တာဝန်ပေးဖို့လိုအပ်တယ်အဲ့တော့ကိုရဲ့မဟာမိတ်ကျယ်ဝန်းလာကျွန်တော်တို့ ADA ကစပြီးဒေါ်လာကြီးဘာကြောင့်ကျဆုံသွားသလဲကျွန်တော်အများကြီးထိုင်းနိုင်ငံမှာနေလို့ကလည်းပြောပြတယ်ငါတို့ကျဆုံမှာပဲနော်ကိုနိုင်ငံရေးမဟုတ်တဲ့သူများနိုင်ငံရေးတွေကိုကိုတော့မနိုင်သေးဘူးဝင်ဆွတ်တာတွေရှိတယ်ဥမာအိန္ဒိယမှာကွန်ဂရက်ပါတီမဲချုံသွားတယ်ကွန်ဂရက်ပါတီမဲချုံတော့ဒါအင်ဒရာဂန်ဒီတို့ပါတီပေါ့နော်မဲချုံပြီးတော့ကျန်တဲ့ဒီအခုမော်ဒီပါတီနိုင်လာတဲ့အချိန်မှာခင်ဗျားတို့ကွန်ကရစ်ကျူလေးချင်းမလုပ်ဘူးအိန္ဒိယမှာရောက်နေတော့နိုင်ငံရေးအဖွဲ့အစည်းတွေပြောတာနော်ကွန်ကရစ်ကျူလေးချင်းမလုပ်ဘူးပြီးတော့ထိုင်းနိုင်ငံမှာချက်ပလက်ရောက်ချယူကြဆုပ်မဲချုံသွားတဲ့အချိန်မှာသဆင်အစိုးရကိုခင်ဗျားတို့မပေါက်တတ်ဘူးခင်ဗျားတို့ကဟိုနာဖာနဲ့ပေါက်ရင်ငါတို့ရန်သူဆိုပြီးနိုင်ငံရေး policy ခင်ဗျားတို့မသုံးတတ်ဘူးအဲ့တော့ခင်ဗျားတို့ကြဆုံသွားတယ်အခုမြန်မာနိုင်ငံမှာစင်ပြိုင်အစိုးရဆိုတာကျွန်တော်သိတဲ့လောက်၃ခုပေါ်ခဲ့ပြီဦးနုသူ roast statue ကိုလက်မမထိုးဘာမှမလုပ်ခဲ့ဘူးသူကြဆုံသွားတယ်ဦးစိန်ဝင်းဦးဆောင်နဲ့စင်ပြိုင်အစိုးရတ
तू आरा लज्जा में महोक है वो तू लज्जा में महोक है वो तू का अमादे नंगा जाओ ट्वेल आरे असुविया पुए रे ताऊ में ऐ लोगा तू वो ठाउ कहाँ तो नंगा ने म्याई शिके रे ऐ ठाउ कहाँ तो नंगा ने म्याई शिके से काला माले तू बामा मलोटा खेवू चनोरो याउ दे शिमला नाउ जा बारे म्याई बामा मलोटा खेवू बामा को मलोटा खेला अनेसो गारो सिम्या असुविया का नंगा रो जसे डों डकू लो में कुबाई पासपोर्ट लो में गारो चियो ठोला तो गारो पका खलीरे को गारो गारो ये पासपोर्ट ने नंगा जा मा पिन्या तिमी में जो कुबाई पासपोर्ट रो मलोटा खेवू ठाउ क्या ने नंगा ने चीजें काला मानो ठाउ क्या तो नंगा म्या अति मा बिबे मा बे ऐरो खलीरे पिन्या तिमी जिनो सी को कोगा अति मा मा बिबे रा तो सेसुया ये टो ने सेसुया का यही नो दो पासपोर्ट ने नंगा जा तो आ अटू ने अटू ने अगु कमिया रो ऐलो कोई ये इडे सोंजों के भी न्याम चिलो अगु कमिया दो मा लेजेड में पियने दे लोलोजे पाव टीनो लोलोजे दी लेजेड में पियने दे अरो ऐ लेजेड में पियने का लामा कमिया रो तो सोंने आ ओ अठे वो याने ये तमराई इडो ढंगा नो जामी रो आ तबाव टुबा मला तबाव मटुबुला तो सों ढागा नंगा ये मा ऐ लाउटी तुई वीरे चाउयो ने कमिया दो बामा पिला सा जाम चिवू कमिया रो आलो अपन खाया रे सलाम है त्वाले में नौ सो मा अतें वो इंपान में कबाई या ओबे ओ में या में कमिया रो कुड़ा या बावें कुए वियाओ कुए वियाओ ने दकाओ कमिया रो पुए में बेवू कमिया रो अतें बैक खाने अरो बीरो मा नंगा दकाओ लावा कुबा बेलोमा दकाओ अतें बैक थारा अतें दकाओ या चो अगुसे ने वियाओ में अफगानिस्तान उची नो 2011 आवे साबी विंटाई डा अगुचे नी मबी अमेरिकन टाइम मसाउ नाइ मु ऐरिका मा अयता रिया प्यातना चाला रे तुरो कैगे रा मे द्वारे नो तुरो कैगे रा मे द्वारे सिंयाओ ला रे चेमा अयता रिया प्यातना चाले मिनो रे याऊ नी लो मिनो रे चूचो तू फिलो गरो रे अगुचे नी ते निया रा प्यातना चाला बाजाओ ले तकाप पे ठहरा हूँ यही चोबी हुई यार ऐड वे कमियार हुआ ऊबरे या तकाप पे बिलाए ऊबरे का सीने लामा ऊबरे का सीने ला आ कमियार हुआ तकाप पे बिया में अरागो चनोगा कमियार हो नंगे तड़िशी बालो बियोरा कमियार हो बाल लेजेंड में बावा ची निरे लोलोजे तो चार दिसे कौन सी रे मैं ऑनलाइन ओ ओसु को बेटू का मा अति मा मप्यू ये दी रे काला तकु अरे काला मा कमारो वा ले उमु युबिरो नाइंगा ने कहा मा ची दो कुंबिचिनी क्रीस आजो दियो कमारो लम्बा थुआ कमारो को राइले फेडरल को लोजिने बियोरे कमारो को राइले डेमोक्रेसी को लोजिने बियोरे पिरो कमारो बिदुरुरु ले निरे कमारो ये पार्टी तकु बे अनायाला ओसो बियो कमारो मा अटा ची निरे अरे मैं सोड़ा नौ दिशाएँ मार देखे तो मुझे दिखे दौड़े खा मार लूरू चिंगू रह लूरू पे मार बो कमारो अगु कमारो कॉन्फिडेंस चीज़ आमा गारो दी अकाउंट लोग ठारे गारो दी बमा भी दूर तो डेमोक्रेसी देखे लोग ठारे सोये लूरू अ कमारो पे मार बे सच्चा उसको मौन नहीं रा पैरों में या मामा हो सच्चा का अरा अगु कमारो कहेंगे मामा कहीं मोलू रे नहीं ये दादी शिवले लू अदे चनो अगु कमारो प्यान ब्याह में कमारो लेजेट में पिने रे काला मा कमारो रोंस तचु अपा अवे कबाग उबरे लोमो तो साजो साराम या मा कमारो लम्बा ठोबा अले में लम्बा ठोबा कमारो अटुए अम्यासो अच्छी डबल लोग बजा ले होगा सीने द्वारे में सीने द्वारों पी कमारो आ बॉडी मिशिरो पिये द्वारे कमारो चाव में बारे चाव ने उमलू अबू पीरो नौ तक हुआ कमारो नंगाई लूले लोग डाले चीले में आज नौरो ले हुआ भी लोग नहीं रहा ले कमारो ले हुआ भी लोग से आमलो अबू लूडू को अति पे आ में लूडू दी लन्ने में कमारो तो चीरा उठा लावे ये तो अति खाने दे लूडू अरे लूडू को कमारो का लो लो से अति बाम मोटी बे मामा बेबू बाकडी माले मशीबू मेनो अंगरो बगा या दीबे रे मेनो अते मते या आ मेनो dia anak demokrasi dekat ya orang ada lomba saja kiri lah mesiu, pak kiri mana mesiu, motivation lah mesiu, ngadu lah ya di ni dekwa,
nga do a min lo na atu du be motivate chin ma chi motivate ma chi bu gari ma chi bu tan yang lai ni de lu du ji khmya anet na khan a the khan pi lo chi yin sat dat ko mong na de khmya do we me ya ai tan de ya le ni de 2000 sai 8000 khmya do phet tin ya da ma ho bu ba ma phet tin ya bu khmya do a ro chana ga da a phet tin ni da ma ho khmya do we ban thauk pya ni da we ban thauk pya ni da lou ba ye ye tin lou ba tat ti chi ba nai ngai ye tat ti chi bo lo at de nai ngai ye tat ti a ya khmya do di nai ngai ye tat ti ko ye ye tin tin kai pi do khmya do ko ka kwe bo lu du ko ka kwe bo khmya do ye phan si khan tha ya do khong saung mya ko ka kwe bo khmya do ma rose statue ko lamat thu bo lu at de a cha do nai ngai da ga ga we are swap up by when she do tia u ri ya no we are swap up by when she do ko me chin mya ko lamat thu bo lu at de a ra ba ri le chano ro chama ro ma ti bu ma le la ti bu lak khan အပြင်မှာလေးလာပြီးသားပုံကိုယ်တွေရှိတယ်ကျွန်တော်စောစောထောက်ပြတယ်ရှင်နေဦးအောင်ဒူလို့ရှိတယ်เนาะတခြားပညာရှင်တွေလေးလာပြီးသားပညာရှင်တွေရှိတယ်ခမားတို့တာဝန်ပေးပါမင်းဒိတ်ပေးပါခမားတို့အပြင်မှာလူနှစ်ယောက်ခန့်လိုက်လို့ကျွန်တော်တို့ကမနာလို့ဖြစ်နေတာမဟုတ်ဘူးเนาะကျွန်တော်တို့မှာအဲ့စိတ်မရှိဘူးအဲ့ဒီပုံကိုယ်တွေကိုလည်းအလုတ်ခိုင်းပါသက်ဆိုင်ရာသက်ဆိုင်ရာပုံကိုယ်တွေအလုတ်ခိုင်းပါတာဝန်ပေးပါသူတို့နဲ့ပူပေါင်းဆောင်ရွက်မဲ့ပုံကိုယ်တွေကိုလည်းခမားတို့ခန့်အပ်ပေးဖို့လိုအပ်တယ်မင်းဒိတ်ပေးဖို့လိုအပ်တယ်လုပ်ပိုင်ခွင့်ပေးဖို့လိုအပ်တယ်အဲ့တော့အလေးအမြဲလက်မှတ်ထိုးလို့ရတဲ့ကာလရှိတယ်လက်မှတ်ထိုးလို့ရပါမလားငါတို့ကကွာစက်တအောင်မှာရှိနေတယ်2015ခုနှစ်ဇန်နဝါရီလ9ရက်နေ့ကပါလက်စတိုင်းအစိုးရက ICC မှာတရားဝင်လက်မှတ်ထိုးခဲ့ဒါတမိုင်းတက်နော်ပါလက်စတိုင်းဆိုတာဘာမှတရားဝင်အစိုးရမဟုတ်ဘူးအစ္စရေးတွေအောက်မှာခမားထိုးတဲ့ဖိနှိပ်ခံရတဲ့အုပ်စုဒါပေမဲ့ပါလက်စတိုင်းလူတို့ကယူထားတဲ့မင်းဒိတ်လေးတဲ့သူတို့ကိုသူတို့အစိုးရကျင်ညာပြီးတော့ရက်တည်နေတဲ့အုပ်စုအဲ့ဒီအုပ်စုက ICC မှာ2015ခုနှစ်ဇန်နဝါရီလ9ရက်နေ့မှာအဖွဲ့ဝင်လုပ်လိုက်တယ်ရိုးစတူကိုလက်မှတ်ထိုးလိုက်တယ်ဒါဥပဒေပြောတာဥပဒေမှာလုံးလုံးမရဘူးဆိုတာမရှိဘူးဥပဒေကိုရိုက်ချိုးပြီးတော့ဖွင့်တတ်ဖို့ပဲလိုအပ်တယ်ခင်ဗျားတို့ပြောနေတဲ့2000ချက်ဖွဲ့စည်းပုံနဲ့အာဏာသိမ်းလို့မရပါဘူးလို့ပြောတယ်ဟိုကောင်တွေရိုက်ချိုးပြီးအာဏာသိမ်းသွားတယ်ဥပဒေကလုတ်တက်ရေလုတ်တက်တယ်လို့လုတ်လို့ရတယ်ဆိုတာခမားတို့နားလည်စားမှာခမားတို့လုံးဝပိတ်ထားတဲ့ဂျာတွေကဘာအထောက်အကူမှမရှိတဲ့ဂျာတွေကရိုးစတူကြီးလည်းလက်မထိုးမထားဘူးဆိုတဲ့ဂျာတွေကခမားတို့တပီလုံးယက်တည်နေတဲ့ဂျာတွေကကျုပ်တို့ ICC ရောက်အောင်ပို့ခဲ့တာဥပဒေနဲ့လုတ်ပိုင်ခွင့်ရှိသောဥပဒေနဲ့အခုခမားတို့ဗမာပြည်မကြီးတစ်ခုလုံးကိုကူညီဖို့ကာကွယ်ဖို့အတွက်ဗမာပြည်မကြီးကပိတ်ထားသောရိုးစတူကိုခမားတို့ကိုယ်တိုင်တကားဖွင့်ပေးဖို့ခမားတို့မှာတာဝန်ရှိတယ်တကယ်လို့ခမားတို့မပေးဖွင့်မပေးခဲ့ဘူးဆိုရင်ဒီနေ့အစပြီးတော့ပြည်သူ့ဘက်မှကြီးတောင်ကြတိုင်းဒီ CRPH ရဲ့တာဝန်ဖြစ်သွားမယ်တမိုင်းကအချိန်တန်ရင်တမိုင်းရေးလာလိမ့်မယ်ဒီနေ့အစပြီးတော့ကြီးတောင်ကြတိုင်းဒီ CRPH ရဲ့တာဝန်ဖြစ်သွားမယ်ဒီစကားကိုကျွန်တော်သုံးညိန်ပြောမယ်နော်ဒီနေ့အစပြီးတော့လူလူပေါ်မှာကြည်တောင်ကြတိုင်းဒီ CRPH ရဲ့တာဝန်ဖြစ်သွားမယ်အဲ့လိုတာဝန်မဖြစ်အောင်ခမားတို့ရိုးစတူမှာချစ်ချစ်လက်မှတ်ထိုးလိုက်ပါကဘာကြီးကတကားဖွင့်ထားတယ်ဖွင့်ထားတဲ့အပေါက်တွေကိုလည်းခမားတို့မြင်မှုလို့တယ်ခမားတို့စုံလုံးကန်းနေရင်စောစောပြောတဲ့ဥပဒေပညာရှင်တွေကိုတာဝန်ပေးလိုက်ပါမင်းဒိတ်ပေးလိုက်ပါခမားတို့ကကိုလူကိုရွေးကိုကိုကိုချူရင်တော့အယူတွေလိုဖြစ်မှာပေါ့နော်ကိုကိုကိုသွင်းပြီးတော့เอ้ยนายมีโทรศัพท์ออนเนี่ยอายุนี่หลุดขึ้นตัวเลยครับเค้าโนนายมาหมดปุ๊ဥပဒေကိုဖွင့်မပေးဘူးဆိုခမားတို့မနိုင်ဘူးအဖန်ခံရမယ်ပြီးသူတွေနားမယ်အဲ့တော့ခမားတို့တမိုင်းတရခံမဖြစ်ဘူးစုတော်ရင်ကျွန်တော်ဒီနေ့ပြောတာကိုညီကုန်ချုပ်ပါတယ်အစ္စလာမုအလัยကွမ်ဝါရမတ်တุลလာဝါဘဂတ်တူဗမာတပီလုံးကျမ်းမာချမ်းသာပါစေဒီမိုကရေစီအမြန်ရပါစေစစ်အုပ်ချုပ်မှုအောက်ကအများဆုံးလွတ်မြောက်ပါစေလို့ဆုတောင်းပါတယ်